ဟနာဝေပြည်ဆိုင်ရာလေဆိပ်စီမံကိန်းလုပ်ငန်းအဆင့်တစ်အတွက်ပတ်ဝန်းကျင်ထိခိုက်မှုစမ်းစစ်ခြင်းအရရင်အစီရင်ခံစာမှုကြောင့်ဒီသမလအမိပြည်စည်းနိုင်မှုဆောင်ရွက်နေတယ်လို့လေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှုကပြောဆိုပါတယ်။ဆိုချစ်ပိုင်ကပြောပို့ထားတာပါ။ဒီစီမံကိန်းကိုအဆင့်30နဲ့ဆောင်ရွက်မှာဖြစ်ပါတယ်။20ပြည်တွင်းပြည်ပခီးတဲ့ပမာဏ 1,300,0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 00,
ဒီပုံဝင်ကျင့်ရဲ့လူမှုရေးလမ်းညွှန်ချက်တွေနဲ့အညီဂျပန်ကျွမ်းကျွင်ပညာရှင်တွေပြည်တွင်းပုံဝင်ကျင့်အကြံပေးအဖွဲ့ ဒီကောင်းကြီးကိုကျွန်တော်တို့ဆက်ကြရတယ်လုပ်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်တို့ရဲ့ဘီကစီကြည့်တဲ့ကိုဒီကောင်းကြီးကိုကျွန်တော်တို့ဖြေပြရတယ်လုပ်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်တို့လေးလာဆန်းစစ်မှုတွေလုပ်နေပါတယ်ဒီလေးလာဆန်းစစ်ထားတဲ့ကျွန်တော်တို့ဘက်ကိုတော့ဘုံဝင်မာလာရဲ့မှာကျွန်တော်တို့ကသူများတော်ကျွန်တော်တို့ညီလာတော်တေကိုကျွ
စီမံကိန်းပထမအဆင့်လေးစိတ်ဧရိယာအတွင်းမှာရှိတဲ့မြေနေရာတွေအတွက်နေရာရောကြီးပေးချေဖို့ရက်995.9တန်းကိုနိုင်ငံတော်ကဘတ်ဂျက်တင်ပြတောင်းခံထားပြီးရောကြီးပေးချေရေးဆောင်ရွက်နေရလို့သိရပါတယ်ဒီစီမံကိန်းကို1999ခုနှစ်ကစတင်ဖို့ဆောင်ရွက်ခဲ့တာဖြစ်ပေမဲ့အကြောင်းမျိုးမျိုးကြောင့်ကြံကြာနေခဲ့ရပြီးလက်ရှိမှာဂျပန်အစိုးရရဲ့တရားဝင်ဖွံ့ဖြိုးမှုချင်းွေ ODA နဲ့တိစောက်သွားမှာဖြစ်ပါတယ်။ဒီမတိုင်ခင်ကစီမံကိန်းအကောင့်ထဲပေါ်ဖို့အတွက် PPP ပုံစံနဲ့ယင်းနှောင့်နှံမှုတွေကိုဖိတ်ခေါ်ခဲ့ပေမဲ့တင်ထောင်အောင်ကုမ္ပဏီတွေနဲ့သဘောတူညီမှုနှစ်ကြိမ်ပြည့်ပြည့်ခဲ့ပါတယ်။ကျွန်မဆိုချစ်ချစ်ပိုင်းမှာ